အားလုံးပဲမင်္ဂလာပါပြောမယ့်စကားတွေရှင်းနေလို့စာရွက်ပေါ်အရင်ခြာရေးခဲ့ပါတယ်ကိုရေးတဲ့စာကိုတိုင်းပြန်ဖတ်ပါမယ်ဒီဗီဒီယိုဖိုင်ကိုမီဒီယာစီမရောက်ဖို့ဥစွာတောင်းပန်အပ်ပါတယ်ကဲစာပြောပါပြီခေါင်းစဉ်ကຫນွေဦးဟာတຫນွေဦးသမိုင်းသစ်တရားခံများစိရုတ်တရားမြို့နယ်ဘကဖတ်ရေမင်းတို့ဟာကတော့တရားလွန်နေပြီနော်တရင်တက်ဖွဲ့နဲ့ချစ်ဆက်လုပ်နေတဲ့ပုံကူမျိုးကိုတန်လို့ဆွဲတယ်ဖန်ဆီးတယ်မိသားစုပိုင်တဲ့ငွေတွေအလွဲသုံးစားလုပ်တယ်ငါမေးပါဦးမယ်မြစင်းရောင်ကမင်းတို့မြို့နယ်ဘကဖပိုင်နာလားဒေါ်အောင်ဆန်းစုကြည် NLD အစိုးရအုပ်ချုပ်ခဲ့စဉ်ကာလကတည်းကရက်ရွာအတွက်ဦးစီးဦးဆောင်လုပ်ခဲ့တာငါဖေဦးမြင့်ဆွေကခုပိုင်ရွာကစက္ကစအုပ်ချုပ်မှုအောက်မှာပဲစက်ကောင်စီအုပ်ချုပ်မှုအောက်မှာပဲကဲကျောင်းမဖွင့်ရင်ရွာကိုမိရှို့မယ်ဆရာမတွေဘာလုပ်ကြမလဲတရင်ခရင်တရင်နဲ့ချိတ်စစ်တယ်ကျောင်းဖွင့်ပေးကြရတယ်ရွာကိုကွာခွဲဖို့မချစ်တော်လဲအောင်ငါနန်းလုပ်ပေးကြရတယ်ဒီဆရာမတွေကအစောပိုင်းကာလကတည်းက CDA ဝင်ခဲ့ကြသူတွေကဲအဲ့ဒါလူမှုရေးလို့ခေါ်တယ်ကွငါလွတ်ရင်ပြီးရောဆိုငါအမေဆရာမကြီးတော်ပြုံးငါအတော်ဒေါ်အေးတင်းငါအမဒေါ်ဝါတစ်ကိုလွတ်ရသွားလို့ရတယ်ဒါပေမဲ့နှလုံးသားကြီးသူတွေမင်းတို့နဲ့တော့ကွာတယ်အများကြီးပဲပြည်ခိုင်ဖြိုးထောက်ခံသူစစ်တပ်ထောက်ခံသူဆရာမဒေါခင်နှင်းဝေမိသားစုပိုင်ခိုင်နွားသူတို့ကဒလန်မဟုတ်ခဲ့ကြဘူးနော်စစ်တပ်ကိုချစ်တယ်ဆိုတဲ့အသိနဲ့ပဲတရေပေးဒလန်မလုပ်ခဲ့ဘူးဘာလို့သူတို့ပိုင်တဲ့နွားကိုငါဦးလေးစီကိုအလဲလဲလုတ်ပလိုက်ကြတာလေမင်းတို့ကိုပြည်သူတွေကလည်းထပ်ပေါ်လုံးနေတာပဲဟာသိအစမပြေကြဘူးလားစေးထားငါ့ကိုလာပြောပြဆိုတဲ့နေရာမှာပညာရှင်ဖြစ်ဖို့လိုတယ်ငါကူညီပေးပါမယ်တော်လှန်ရေးအမိခံပြီးတကယ်အလုပ်လုပ်ဖို့ပဲလိုတယ်မင်းတို့အဖွဲ့ကြီးထွားလာစေရမယ်တာမန်လာစေရမယ်ငါကူညီပေးမယ်ငါတူနဲ့ငါအမေကိုလာတက်မဲ့ချက်ချောင်သွားတဲ့ကောင်တွေက16 19 18အရွယ်ကလေးလေးတွေတဲ့အဲ့ဒီမင်းတို့ပြောတဲ့အဖွားကြီးကမင်းတို့အဖေအမေအရွယ်တွေကိုတောင်စာသင်ခဲ့တဲ့ဆုံးမပဲ့ပြင်ခဲ့တဲ့ကျောင်းဆရာမကြီးဟာ quality ချင်းအရင်ကွာတယ်အဲ့ဒီဆရာမရဲ့မြေးကလေးလေးကိုသူ့ရဲ့တားထင်ပြီးအဖွားကြီးငငယ်နေမဟုတ်ရင်ခမားကိုရောခမားသားကိုရောလာတတ်မယ်လို့ချိတ်ချောက်သွားတယ်မင်းတို့လက်တတ်မဲ့ပြောတဲ့သားကခုစာရေးနေတဲ့ကောင်ဒီကောင်အမေပေးတဲ့နာမည်ကသူရင်ကိုမြင့်ရဲ့
တငယ်ချင်းတွေကနာမည်ရှည်လို့ဆိုပြီးတော့ဘိုတူလို့ခေါ်ကြတယ်ငါနာမည်ဘိုတူမင်းတို့အဖွဲ့ကိုတော်လိုင်းရေးအတိုင်းဝင်းကစောင့်ကြည့်နေတယ်နော်မိသားစုပိုင်ပတ်စံ48သိန်းနဲ့ငါအမရဲ့ရွှေတို့ရွှေစတွေပြီးတော့ငါအဖေပြီးတော့ငါရွာပန်းအိရွာကိုပတ်စံနဲ့ကိုဝယ်ထားကြတဲ့ပြည်သူပိုင်ဖို့ကောလုံးအခုပေးတော့အဲ့အောင်လေအခုပေးတော့နော်ငါတိတ်သိမရှိတော့ဘူးတိခန့်နေတဲ့အတိုင်းတာကြော်သွားပြီမောင်စေရုတ်တရမြို့နယ်ဘာကဖတိစီဖို့ချင်းချောက်စာမဟုတ်ဘူးတတိပေးစာအဲ့လောက်ပဲငါနာမည်ဘိုတူ